名人မာသူထက်သုံးနှစ်ခွဲငယ်ရယ်ပေါ့နော်ဒါပေမဲ့ဘသူကြီးလဲပေါ့သူနုနေလို့ဖြစ်မှာပေါ့မာရင်နေလို့ဖြစ်မှာပေါ့မာတော့3ယောက်အကြီးဆုံးကမက်ဆွေတီဦးမက်ဆွေတီဦးကမာနဲ့ဆိုရင်6နှစ်အတိကွာတယ်အကိုကြီးနဲ့ဆိုရင်2နှစ်ခွဲกว่าပေါ့နော်သူကတော့စင်ကာပူမှာနေပါတယ်အကိုစီကအတူယူတယ်ဆိုတော့ထက်ကိုမတို့နှစ်ယောက်ကတူတာတွေလည်းများတယ်စိတ်ခံစားချက်တွေပါတယ်ပေါ့နော်အရန်ပို့ပြီးတော့ close ဖြစ်တယ်ရင်းနှီးတယ်ပေါ့ဘာလို့လဲဆိုတော့ငငယ်ကလေးကသူနဲ့မနေတူတူကြီးခဲ့တာတူတူကြီးခဲ့တော့မကအလိုငငယ်တော့ဆိုလို့ရှိရင်ယောက်ျားလေးလိုပဲသူနဲ့အတူတူအဲသူငှက်ပြင်မကလောက်စလုံးနေလွယ်ပြီးတော့လိုက်တာပဲအဲ့လိုမျိုးပေါ့စိုးခဲ့တာတွေလည်းတူတူလောက်ခဲ့တယ်အဲ့လိုမျိုးဆိုတော့သူနဲ့ကိုနဲ့မှအဲ့လိုတခုခုဆိုလို့ရှိရင်အမြင်နေခံယူချက်တွေခံစားချက်တွေတူတာများပါတယ်ဟိုကောင်းတာကတော့သူ့ရဲ့ဒီစိတ်ခွန်အားတွေဟိုပြီးတော့သဘောထားတွေပေါ့နော်အဲ့ဒါတွေကိုတော့အမအတူယူပြတာများတယ်ဟိုတချို့အရာတွေတော်တော်များများကိုယ်တော်လိုက်မမီနိုင်တဲ့သဘောထားပြည့်ဝခြင်းမျိုးတွေခွင့်လွှတ်တတ်ခြင်းမျိုးတွေသူ့စီမှာပို့ပြီးတော့ပြည့်စုံတယ်ပေါ့နော်ဆိုတော့အဲ့ဒါအချက်ကလေးတွေအမပို့ပြီးတော့သဘောကျပါတယ်မင်းကတော့သူ့သားကိုအချစ်ဆုံးပေါ့မမေးနိုင်တဲ့အမတ်တရားရလို့လဲအဲ့လိုအတိအကျကြီးတော့လဲပြောလို့တော့မရပါဘူးသူနဲ့ကိုယ်နဲ့ကြားမှာအမတ်တရားရတော့အများကြီးပဲရန်ဖြစ်ရင်လဲရန်တယောက်ကိုတယောက်ဖြစ်ကြရင်ငငယ်တော့ပါပေါ့နော်ရိုက်ခံရပြီဆိုလို့ရှင်လဲအတူတူမမတို့နှစ်ယောက်ရန်ဖြစ်ပြီဆိုလို့ရှင်မမကြီးရိုက်တာပဲရိုက်ပြီဆိုလို့ရှင်လဲကိုရီးယားအဲ့လိုထုံပေပေနဲ့ခံတာပဲရောင်းမရတာကံကောင်းတာပေါ့အဓိကရောင်းမရတာကံကောင်းခြင်းဆိုတော့အမတို့ကံကောင်းခြင်းဆိုတော့အကိုကံကောင်းခြင်းဖြစ်ဖို့ပဲအရေးကြီးတာမှာကိုဘောကိုကိုလက်တွဲပေါ်နဲ့ရှောက်တဲ့အခါမှာသူကျေနပ်ဖို့အရေးကြီးတယ်လေသူကအမကိုရရှိပိုင်ဆိုင်တဲ့အတွက်သူအများနဲ့ကျေနပ်တဲ့အကြောင်းမတို့ပြောတယ်သူတက်တကယ်အိမ်တော်ဘက်ကောင်းပေါ့နော်ဆိုတော့မတ်ဝဲရဲ့အများနဲ့ကောင်းတဲ့အချက်တွေကိုပြောတယ်အဲ့လိုမျိုးသူဘက်ကကျေနပ်နေတယ်ဆိုလို့ရှိရင်အမတို့အတွက်ကတကယ်ပြည့်စုံခြင်းပဲသူအစဉ်ပြေဖို့တာလင်းအဓိကပေါ့နော်ဆိုတော့အမကလည်းတကယ်ကိုကောင်းတဲ့အမတယောက်လို့အမနောက်တယောက်ထပ်ရတယ်လို့ပါပဲမတ်ဝဲကလည်းပြီးတော့ဟိုကလေးတွေရဲ့မိခင်ကောင်းတယောက်ပေါ့နော်အမအများကြီးပေးဆက်နိုင်တယ်စွန့်လွတ်နိုင်တယ်သားသမီးနဲ့မိသားစုအတွက်အများကြီးပေးဆက်နိုင်တယ်အဲ့အတွက်ကြောင့်အကိုလည်းကံကောင်းတယ်လို့အမလည်းအကိုရတဲ့အတွက်ကံကောင်းတယ်လို့မမြင်ပါတယ်အဓိကကတော့အမတို့ကဒီစိတ်ကိုတော့အမေးစီရအမွေရတယ်လို့ပြောရမှာပေါ့နော်။ဘာလို့လဲဆိုတော့အမတို့မိသားစုမှာကြတော့ဟိုတခုခုပေါ့နော်အကုန်နဲ့အမနဲ့ရှင်လာတိုင်းအမတို့ကအမကိုအရင်ဦးစားပေးတယ်ပေါ့နော်။ဥပမာဟိုအိမ်ထဲကိုဝင်လာတာအစအကုန်နဲ့အမဆိုအမကိုအရင်နှုတ်ဆက်တယ်။တခုခုဆိုလို့ရှိရင်အများရန်အမကိုပို့ပြီးတော့ဦးစားပေးတယ်ပေါ့နော်။ဒါဒီလိုစိတ်မျိုးဆိုတာမိသားစုတိုင်းမှာမရှိဘူး။ဘာလို့လဲဆိုတော့အမလည်းဟိုအမဟိုတခြားသောကိစ္စတွေနဲ့ပတ်သက်ပြီးတော့ပဲဖြစ်ဖြစ်ကိုရွေးပေါ့နော်။လူတွေကကိုသားသမီးမှကိုသားသမီးပေါ့နော်။ဟိုဒီဇိုင်းကိုဒီဇိုင်းလို့အញ្ញမ်းမြင်ကြတယ်ဟိုအမြဲတမ်းတဆင့်နှိမ့်ပြီးတော့ကိုသားသမီးထပ်ပို့ပြီးတော့နှိမ့်ပြီးတော့ဆက်ဆံအကျင်ကြရပေါ့မမတို့မိသားစုမှာတော့အဲ့လိုစိတ်မျိုးမရှိဘူးပေါ့နော်။ဘာကြောင့်လဲဆိုတော့သားသမီးကအမြဲတမ်းအရင်ချဖြစ်နေတဲ့အတွက်ကြောင့်မလို့အရေးမကြီးဘူး။ဟိုတစ်ဖက်ကပို့ပြီးတော့အရေးကြီးတယ်ဆိုတော့အမြင်ပေါ့နော်။အဲ့ဒါတော့အမမေစီရရတာဆိုတော့အဲ့ဒီလိုအဲ့လို habit လေးအဲ့လိုဟာလေးကိုတော့အမသဘောကျတယ်။သူဒီ40ပြည့်ရနေပြီးတော့နောက်နှစ်ပေါင်းများစွာအတိုင်းသူချစ်တဲ့သူတွေနဲ့ပျော်ပျော်ရွှင်ရွှင်အောင်အောင်မြင်မြင်ပေါ့နော်။ဘဝမှာနှိမ့်နာမြင့်နာတက်တာကြတာဘယ်လိုလောကရံမျိုးပဲလာလာပေါ့နော်။ခံနိုင်ရရှိတဲ့လူသားတယောက်ဖြစ်ပါစေလို့အမဆုတောင်းပေးပါတယ်။